Redmi Note 11S ရဲ့ပါဝင်တဲ့ spec တွေအနေနဲ့ display ဘိုင်းမှာဆိုရင်တော့ 90Hz refresh rate AMOLED display ပါဝင်လာတာတော့ရခင်ထွက်ရှိခဲ့တဲ့ Note 10S တဲ့ပုံမကောင်းမွန်တဲ့အချက်ဖြစ်ပြီးတော့ brightness အနေနဲ့ peak level 720 ရရှိနိုင်တာတော့နေအောင်ကြည့်ထဲမှာအကောင်းဆုံးအသုံးပြုနိုင်မှာဖြစ်ပါတယ်။ Model ဘိုင်းအနေနဲ့ 8.09mm လာထူပြီးတော့အလေးချိန်အနေနဲ့ဆိုရင်လည်း179 gram သာရှိတဲ့အတွက်ပေါ့ပေါ့ပါပါကိုင်တွယ်သုံးပြနိုင်တဲ့ဖုန်းတစ်လုံးဖြစ်ပါတယ်။ကင်မရာဘိုင်းအနေနဲ့ကတော့ Pro Grade Camera 108 megapixel ပါဝင်တယ်လို့ညွှန်းဆိုတာဖြစ်တဲ့အတွက်ကတော့ရခင်ထွက်ရှိခဲ့တဲ့ Note 10S version ထက်တဲ့ကောNote 11 version ထက်ကောပိုကောင်းတဲ့ပုံရိပ်ရည်သွေးကိုရရှိမှာဖြစ်ပြီးတော့ကင်မရာ၄လုံးပါဝင်တာကိုတွေ့ရပါတယ်။သူ့ရဲ့ကင်မရာ၄လုံးမှာဆိုရင်လည်းကျွန်တော်8 megapixel ultra wide lens 2 megapixel depth sensor 2 megapixel macro lens တို့ပါဝင်ပါတယ်။ selfie camera အနေနဲ့60 megapixel selfie camera ကိုတက်ဆင်ပေးထားပြီးတော့ battery အနေနဲ့ကတော့ 9000 mAh battery ပါဝင်ပြီးတော့သူ့ရဲ့33W Pro charge စနစ်ကဖုန်းကို58မိနစ်တွင်အားဖြည့်သွင်းနိုင်မှာဖြစ်ပါတယ်။ဖုန်းရဲ့စွမ်းဆောင်ရည်အတွက်ကတော့ MTK ရဲ့ Helio G96 ကိုအသုံးပြုပေးထားတာဖြစ်ပြီး GPU အနေနဲ့တော့ Mali G57 MC2 ပါဝင်တာကိုတွေ့ရပါတယ်။ဖုန်းရဲ့အပူဆုံးထုတ်မှုအတွက်ကတော့ liquid cooling technology အသုံးပြုပေးထားတယ်လို့ဆိုထားတာကိုတွေ့ရပါတယ်။အတန်ထွက်အနေနဲ့ကတော့ dual stereo speaker စနစ်ပါဝင်ပြီးတော့ Redmi ရဲ့ mid-range ဖုန်းတွေရဲ့ထုံးစံတိုင်းကောင်းမွန်တဲ့အတန်ထွက်ကိုရရှိခံစားနိုင်မှာဖြစ်ပါတယ်။ Redmi ဖုန်းတွေရဲ့ global version တွေမှာပါဝင်ကြတဲ့အတိုင်းပဲ remote control လို့အသုံးပြုနိုင်တဲ့ IR Blaster, multi-functional MSC နဲ့ memory extension နည်းပညာတို့ကိုအသုံးပြုနိုင်မှာဖြစ်ပြီးတော့ MIUI 13ကိုလည်းတခါတည်းအသုံးပြုနိုင်မှာဖြစ်ပါတယ်။တော့ကျွန်တော်တို့ Redmi Note 11S global version မှာglobal version ပဲထွက်ပါတယ် Note 11S ဒီ Note S series ကတော့ RAM 8128 variant တစ်မျိုးပဲထွက်ပါတယ်ကျွန်တော်တို့အားလုံးဒီမြင်တဲ့အတိုင်းပဲပေါ့လုံးဝတရုပ်စာပါမှာမဟုတ်ပါဘူး global version ဖြစ်သွားတဲ့အတွက် unbox လုပ်ပြီးကြည့်အောင်ပါဘာတွေပါလဲဆိုတော့ကျွန်တော်တို့ပုံမှန်အတိုင်းပဲဟလာသူရဲ့ 0.9 လောက်ရှိတဲ့ silicone တော့ပါပါမယ်0.9 လောက်အထူရှိတဲ့ silicone ပါမယ်ပြီးရင်ကျွန်တော်တို့ဒီမဲ့ user guide တွေ catalog တွေပါမယ်ပေါ့နော်နောက်ထပ်က century pin ပါမယ်ကဲတော့ဖွင့်ကြည့်အောင်ဒါက Note 11S black ပေါ့နော်ဒါအနက်ရောင်ပါအနက်ရောင်လေးပါဒီ global version နေတဲ့ထုံးစံတိုင်းဒီမဲ့ CE တစ်စိတ်လေးတစ်ခါတည်းဒီမှာပါတာကိုတွေ့ရပါမယ် CE တစ်စိတ်လေးပါပါတယ်33W fast charge ပါဒီကောင်ကနော်ICU ပါပါမယ်အဲ့တော့ Note 11S ကိုဝင်မယ်ဆိုတော့အသွင်းကျူအသွင်းကောင် silicone case ရေနောက်သူ့ရဲ့ဟလာဖုန်းရပါမယ်ပေါ့ပင်က century ပင်ကdedicated slot ဆိုတော့ single net memory card size လို့ရပါတယ်ဒါတို့ဒီ size က 6.43 inch display size က 6.43 inch နောက်သူ AMOLED 90Hz က Note 10S တက်ပိုကောင်းသွားတာ 90Hz refresh rate ပါလာတာ Note 10S တက်ပိုကောင်းတယ်နောက်သူ့ရဲ့ nit က700 ထိ brightness ရတာဖြစ်တဲ့အတွက်တော့နေရာအောက်မှာကြီးကြီးလင်းလင်းတောက်ပပို့ပြီးတော့ကြည့်နိုင်တယ်ကျွန်တော်အပြင်မှာထွက်ကြည့်ပါမယ်ပြီးရင်နောက်အထူက 8.1mm ပဲရှိပါတယ်ဒါပေမဲ့သူ့ရဲ့ size မှာပြောတာ 8.09mm weight ကကျွန်တော်179 gram ပဲရှိရလို့ပြောပါတယ်179 gram ပဲနောက် camera band လေးကတော့နည်းနည်းလေးထပ်အောင်နော် camera band လေးဒီမှာကျွန်တော်နည်းနည်းလေးထပ်တာတွေ့ရပါမယ် camera band လေးဒီမှာ camera band ပြူးနေပါတော့အဓိကဒီမှာ camera band လေးနည်းနည်းလေးပြူးနေတယ်တွေ့မလို့လေနော်ကျွန်တော်တို့ဒီမှာဒါ1 megapixel camera နောက်8 megapixel ultra wide lens 2 megapixel depth sensor နော်2 megapixel macro အားလုံးကျွန်တော်အပြင်မှာဆန်းပေးပါမယ်ဒီနေ့တော့ကျွန်တော်နေ့လည်ခင်းရိုက်လိုက်တာဖြစ်တဲ့အတွက်ကတော့ရုပ်ထွက်လေးတွေဓာတ်ပုံလေးတွေတခြားကြည့်ရပါမယ် IR Blaster ပါတယ် remote control လို့သုံးလို့ရတယ်3.5mm jack port ပါမယ်ကျွန်တော်တို့ဒီ dual speaker ဖြစ်သွားတယ်မနော်အပေါ်အောက် dual speaker ပါမယ် type C port နော်ဒီဇိုင်းပိုင်းကတော့တော်တော်ချစ်ချစ်လေးလေးနဲ့တော်တော်ကိုမိုက်သွားတယ်နောက် flat design ဖြစ်သွားတယ်ပြီးရင် back ကဒီကျွန်တော်တို့ပုံမှန်မြင်နေကြဟိုမှာ matte အသားပဲဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ဟိုလိုပြောရအောင်ယောက်ျားလေးတွေတော်တော်ကြိုက်မဲ့ဒီဇိုင်းအနေထားမှာရှိပါတယ် Note 11S ကိုကျွန်တော်တို့အပြင်မှာသုံးရင်မြင်ရမယ့် display အနေထားပါတော်တော်ကိုအပြင်မှာအလင်းရောင်မှာသုံးရတာကိုတော်တော်အဆင်ပြေတာကိုတွေ့ရတယ် refresh rate ကျွန်တော်တစ်ခါရဲဒီမှာ 90Hz ထားပြီးရိုက်လို့ရတာတွေ့ပါမယ်နော်ကျွန်တော် cameraman လည်းမပါဘူးတယောက်တည်းရိုက်တာဆိုတော့နည်းလေးတော့တီးခံပြီးကြည့်လိုက်ပါโอเค okay display ဘိုင်းနဲ့ပတ်သက်ပြီးတော့တော်တော်မိုက်တယ်တန်းဒီကောင်လေးဆိုတန်း
တန်လေးပုံချစ်ချစ်ချအောင်တော့တိတာလာတော့ Note 11S မှာအတန်းလုံးထပ်ပိုင်းနဲ့မိုက်လာတယ်အတန်းကတော့အခု Note 10S ပါလို့လေဟောင်းတယ်နောက်ဒီ Redmi Note 11S လေးရဲ့အဓိကပို့ပြီးတော့မိုက်သွားတဲ့အချက်ကတော့ဒီ 6.43 inch လက်တစ်ဖွားထဲမှာကောင်းကောင်းကန်လို့ရချစ်ချစ်လေးလေးကန်လို့ရတဲ့အနေအထားလေးဖြစ်တာကိုသဘောကျတယ်တော်တော်များများလေးဒီ9000 mAh ကိုဒီ size လေးနဲ့ဒီပုံစံလေးကိုသဘောကျလိမ့်မယ်ထင်တယ်ပေါ့နော်ကျွန်တော်တို့ကင်မရာလေးနည်းနည်းပြချင်တယ်ပေါ့နော်ကင်မရာကတော့သူ့ရဲ့ဒီကောင်ရဲ့အသာချက်တစ်ခုအနေနဲ့ပြောရမယ်ဟိဆိုရင်တော့ကင်မရာက108 megapixel ပါတာဒီကောင်ရဲ့အသာချက်တစ်ခုပေါ့နော်ဒါဒီမှာအကျဉ်းရိုက်လို့ရအောင်ပေါ့နော်ဒီဘက်မှာလည်းကျွန်တော်တို့ရအဲ့တော့ဒီမှာကျွန်တော်တို့ပြမယ်ဟိဆိုရင်မိုးထဲမှာတော့ပုံမှန်ရိုက်မယ်ဟိဆိုကျွန်တော်108 megapixel ကင်မရာနဲ့ရိုက်လို့ရတယ်ဒီပုံမှန်တော့သူကအမှန်တိုင်းပြောရရင်တော့12 megapixelသူက pixel binding technology နဲ့6ခုတပုံစနစ်6လီ108ပေါ့နော်အဲ့တော့12 megapixel ကိုပဲ108 megapixel binding technology ရိုက်တာညနေကဒါဆန်းခဲ့တာပေါ့နော်ဆန်းခဲ့တာဆိုတော့ဒါကျွန်တော်တို့ညနေကဒါသူ့ရဲ့ selfie 60 megapixel selfie 60 megapixel portrait နဲ့ရိုက်ထားတာ selfie မဆိုးဘူးselfie portrait ကတော်တော်ရိုက်ရတာအဆင်ပြေတယ်16 megapixel ဒါ selfie portrait ပေါ့ဒါကျွန်တော်ဆမ်ပြီးရိုက်ထားတယ် selfie ပြီးရင်ကျွန်တော်တို့ဗာရိုက်ထားသေးတုံးဆိုတော့ဒီသူ့ရဲ့108 megapixel ကျွန်တော်တို့ရိုက်ထားတယ်108 megapixel ကြီးဆိုရင်လည်းဘာတွေမိုက်တုံးဆိုတော့108 megapixel မှာဆိုရင်လည်းdetail ကောင်းတယ်12 megapixel နဲ့ရိုက်ရင်တော့တော်တော် detail ကျန်ပါတယ်ဒါကျွန်တော်မနေ့ကဒါမနက်ကရိုက်လာပါတော့ဒါသူ့ရဲ့ပုံမှန်12 megapixel နဲ့ဒါဆိုင်ရှိကနေဒါရိုက်ထားတဲ့ပုံဒါတော့ကျွန်တော်ဒီမဲလား detail ကြည့်လို့ရတယ်ကင်မရာတော့မဆိုးပြောလို့ရဘူးပေါ့နော်ထွက်ခဲ့တဲ့ Note 10S Note 11S အခု Note 11ရှေ့ကဆန်းခဲ့တဲ့ Note 11 Global version နဲ့စာရင်သူ့ရဲ့ကင်မရာမဆိုးဘူးဒါကျွန်တော်တို့ရိုက်ထားတဲ့ပုံတွေပါနောက်ဒါကတော့သူ selfie result ပေါ့နော်ဒါကျွန်တော်တို့ဒါအရင်သမီးကိုရှောက်စောထားတဲ့ selfie result နောက် portrait မှုကဒီ selfie portrait မှုလည်းမဆိုးဘူးနောက်ပြီးရင်ဒီကျွန်တော်တို့လူရိုက်တယ်ပေါ့နော်ရှေ့က rear camera portrait မှုတွေကလည်းမိုက်တယ်ထဲမှာပါပါတယ်เนาะကျွန်တော်တို့ rear ဟလာအဲ့ဒီကျွန်တော်ပေါ်တာကိုလိုကန်ပေါ်နေမယ်เนาะဒါ rear camera portrait မှုကမိုက်တယ်ပြီးရင်ကျွန်တော်တို့ဒီ ultra wide lens ကိုစမ်းတဲ့အချိန်မှာတော့diamond rate တွေမစိုးဘူးဒါပေမဲ့ကျွန်တော်တို့ဆွဲကြည့်တဲ့အချိန်မှာဒီတေးကတော့အရင်မကျန်ဘူးပေါ့ဗျာဆွဲကြည့်တဲ့အချိန်မှာဆိုတော့ဒါဒီတေးတွေကမပြတ်တာတွေ့လိမ့်မယ်ပုံမှန်ဒီတိုင်းကျွန်တော်တို့ultra wide lens ရိုက်တဲ့ပုံကတော့ diamond rate ကတော့မစိုးဘူးပေါ့နော်သူစီးတဲ့မှာမစိုးဘူးအဆင်ပြေတယ်ဒါကျွန်တော်တို့ရိုက်ခဲ့တဲ့ပုံတွေပေါ့နော်ရှောက်ဆမ်းပြီးတော့ဒါအပြင်မှာသွားပြီးတော့ကျွန်တော်ရိုက်ပေးလာတာပါမစိုးပါဘူးတက်ပုံကတော့အရင်ကောင်းတယ်ဆိုတာတဲ့မစိုးဘူးနောက်ဒီအဲ့မှာတစ်ချက်ကျွန်တော်တို့စမ်းရင်းနဲ့တွေ့တာထည့်ပြောစရာရှိတာဗီဒီယိုမှာတော့ကျွန်တော်တို့ဒီဘက်မှာမြင်တဲ့အတိုင်းပဲဗီဒီယိုမှာသူက Full HD ထိပဲရိုက်လို့ရပါတယ် 1080p 30 frame per second ပဲရပါတယ်4K မရပါဘူး Note 10S မှာတော့ 4K ရပါလိမ့်မယ်เนาะအဲ့တော့ Note 11S ဝင်ရင်တော့ Full HD ဗီဒီယိုပဲရိုက်လို့ရပါလိမ့်မယ်Redmi Note 11S လေးရဲ့ကင်မရာလေးကိုကျွန်တော်တို့နည်းနည်းဆန်းပေးထားတဲ့ဟာပါတကယ်လို့ကိုင်နေပြီဆိုရင်လည်းလက်ရှိကိုရိုက်တဲ့အနေအထားဘယ်လိုရှိတော့ပြောပြပါဦးပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီ Note 11S လေးကတော့global version အနေနဲ့ပဲထွက်ဖို့များပါတယ် Note 9S Note 10S က China version မရှိခဲ့ဘူး Note 11S လည်း China version မရှိနိုင်ဘူးပေါ့နော်အဲ့တော့တကယ်လို့ကိုက4သိန်းဝန်းကျင်မှာ4သိန်းကျော်မှာ global version မှာမဖြစ်မနေဆိုရင်တော့108 megapixel ပါတဲ့ဖုန်းတစ်လုံးဆိုရင်တော့နောက်ထပ်ရွေးချယ်စရာတစ်ခုအနေနဲ့ Note 11S လေးရှိနေတယ်လို့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့ unbox လေးကိုဒီမှာပဲညီကုန်းချုပ်လိုက်ပါတယ်အားလုံး stay safe stay strong ပါ